ဲ့ဖြစ်နေတဲ့ကျွန်တော်တို့ကြည်ပြလာတာဖြစ်ပါတယ်။ကျွန်တော်တို့သူစီနေနောက်နေနေရာမှာသူရဲ့အရေးအသားပိုင်းတဲ့ပေါ့နော်။သူရဲ့တခြင်းတွေကိုဘလို့ arrangement လုပ်ရသူကတော့ဘလို့ပြည့်ရဆိုတော့ကျွန်တော်တို့ကပူဇာပေးပြီးတော့ခံစားပါတယ်။အဲ့တော့ကျွန်တော်ကသူရဲ့တခြင်းတွေကကျွန်တော်အကျိုက်ဆုံးဂီတရောစာသာရောတန်တေရော music arrangement ရောဘာမှပြောရမှာမရှိတဲ့တခြင်းနှစ်ပုဒ်ကိုကျွန်တော်ယူထားပါတယ်။ Oh how can I chocolate to you they went paid on one day but no one went down in the village in my bar down a beat on the land me go a matter ya phi say bo ba wa ya ma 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 te ke mo ma twe da pi chain up the crap a beat on my head me no sorry လူကြီးတယောက်ပါအဲ့ဒီအပြင်တငယ်ချင်းတွေရဲ့အနော်တာကိုလည်းအယံခံတဲ့လူတယောက်ပါတင်းဘောဝရင်ကပလိန်ကြီးရဲ့နှလုံးသားလုံခဲ့သောရာစုနှစ်လောက်ကဒုက္ခရောက်ခဲ့ရဲ့နာပြီးနဲ့ပြေဖို့ရှာဖွေရင်ခုနစင်းသောတမုန်တရားမှာသူလူလပိုင်မှာရှာဖို့တော့ပြီBossy.